နှုတ်ကြားသူနိဗ္ဗာန်ရောက်ဆိုတဲ့တရားဒေသနာဖြစ်ပါတယ်။အာသောတရား၄ပါးကင်းကွာဖို့ရအတွက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ဖြင့်ကိလေသာတို့ကိုလောင်မြိုက်စေတတ်သောပြင်းပြသောဝိရိယရှိရမယ်လို့ဘုရားရှင်အမြဲတမ်းဟောကြားတော်မူတယ်။အဲတော့ပဟိတတောနိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိရမယ်။နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ဆိုတော့ရာဂကင်းစေဖို့ရာအတွက်အမြဲဆန္ဒရှိတမတ်မှုကင်းစေဖို့ရာအတွက်အမြဲလုံလပြုနေတယ်ဒါတော့ကိုယ်တန်တမှာရှိနေတဲ့နိဝရဏအစရှိသောညစ်သေးတဲ့တရားတွေကိုပယ်ခွာပယ်ခွာပြီးတော့အာတာပိကိလေသာတို့ကိုလောင်မြိုက်စေတတ်သောဝိရိယတရားနဲ့ပြည့်စုံတယ်ဘုရားရှင်ဟောကြားထားသောတရားတွေထဲမှာလည်းအဲ့ဒီလိုအာသောတရားတွေကုံကစေဖို့ရအတွက်နနခင်နေလေညနေချမ်းညချမ်းနောက်ရုပ်စွာဆုံးအိတ်တဲ့အချိန်အထိတတိတံပစဉ်ဆင်ခြင်၍အိယဘုံစသည်ဖြင့်ဘုရားရှင်အခါမလတ်တတိမလွတ်စေရအောင်အာထုံနေဖို့အတွက်ဟောကြားထားတယ်နေဝရဏဆိုတဲ့သဘောတရားကတတိလွတ်တာနဲ့အမြဲနှိပ်စက်တာကိုဒီတရားနှိပ်စက်ပြီဆိုရင်သီလအနှစ်တမာတိအနှစ်ပညာအနှစ်ဒီဟူသောအနှစ်တရားတွေနဲ့ပြည့်စေမဲ့ကုသိုလ်အလုပ်တွေကိုလုပ်မှာမဟုတ်တော့ကုသိုလ်ဘက်မှာဆန္ဒမရှိဘဲနဲ့ကာမဘက်မှာသာဆန္ဒပဲရှိနေလိမ့်မယ်အဲ့လိုမျိုးနဲ့ဝိရိယလျော့လာလိမ့်မယ်နှိုးချခြင်းမရှိဖြစ်လိမ့်မယ်ထာကြွားလုံးလာဥဒ္ဒဟာမရှိတဲ့ပုဂ္ဂိုလ်မှာအာသဝတရားတို့ဝါမယ်ထာကြွားလုံးလာဝိရိယနဲ့ပြည့်စုံတဲ့သူရဲ့တန်တမတော့အာသဝတရားတွေခေါင်းပါခေါင်းပါလာပြီးတော့ခြုံငိမ့်သွားမယ်အာသဝတရားဆိုတဲ့သဘောတရားကလည်းကာမတဝဆိုတာကာမနဲ့ပတ်သက်ပြီးတော့လိုချင်တောင့်တနေတဲ့ကာမစန္ဒလိုသဘောမျိုးရှိတဲ့လောဘတရားဘဝတဝကတော့လူချမ်းသာနတ်ချမ်းသာစသည်ဖြင့်တောင့်တသောဘဝတဝလောဘပဲဒိဋ္ဌတဝဆိုတာကတော့ပုဂ္ဂိုလ်ဆွဲတတဝဆွဲအဆွဲတွေနဲ့အမြင်မှားတွေနဲ့နေတဲ့ဒိဋ္ဌိအာတဝပဲအဝိဇ္ဇာတဝဆိုတာကတော့မသိခြင်းအာတဝတရားသစ္စာ၄ပါးကိုမသိခြင်းဒုက္ခေအာညာဏံဆင်းရဲခြင်းတရားကိုမသိခြင်းတဘောဒုက္ခသမုဒယေအာညာဏံစေအကြောင်းကိုမသိခြင်းသဘောဒုက္ခနိရောဓိအာညာဏံစင်ရချုပ်ရာကိုမသိခြင်းသဘောဒုက္ခနိရောဓကာမင်းနေပฏิပဒံအာညာဏံစင်ရတို့စင်ရချုပ်ခြင်းကိုရောက်စေတတ်သောအကျင့်ကိုမသိခြင်းဆိုပြီးအဲ့ဒီလိုမသိမှုဖြစ်နေတဲ့အခြင်းဟာအဝိဇ္ဇာတဝမသိခြင်းတည်းဟူသောအာတဝတရားယူစည်းမှုတရားယူစည်းထွက်ကြနေတာနာကနေပြည်တွေတန်ငန်ရေတွေယိုစီးကြနေတယ်လို့မျိုးပဲဒီပုထုဇဉ်တတ္တဝါတွေရဲ့တန်တန်ကနေလောဘအရေတွေဒိဋ္ဌိအရေတွေမောဟအရေတွေယိုစီးကြနေတဲ့အတွက်ကြောင့်အာသောတရားလို့ခေါ်တယ်ဆက်စုပ်ပွဲတရားတွေအဲ့ဒီတရားတွေကိုကင်းကွာစေဖို့ရာအတွက်တတိမလတ်တတိမလွတ်အမြဲနေရမှာအကြောင်းမြတ်စွာဘုရားကအပမဒေနတံပါဒေထအမိမလျော်သောတတိနှင့်ပြည့်စုံကြကုန်လောအမြဲမှာကြတော်မူတာတတိမလွတ်တဲ့သူမသာလျင်ကိုယ်တန်တာမှာဖြစ်တဲ့အညစ်တရားအယုတ်တရားတွေကိုပယ်နိုင်တာတတိလွတ်တဲ့သူကတော့ကိုယ်တန်တာမှာရှိသောအညစ်တရားအယုတ်တရားတို့ကိုမပယ်နိုင်ဘူးဒါကြောင့်ပြင်းပြသောလုံလဝရိယရှိတဲ့ပုဂ္ဂိုလ်များဘုရားရှင်စန္ဒမူနာထားရရင်တော့မြတ်စွာဘုရားသည်ဗောဓိပင်နဲ့ရွှေပလင်ထက်မှာဘုရားမဖြစ်သမျှငါမထားဆိုတဲ့အဲ့ဒီလိုတဏိဋ္ဌံကြခိုင်ခိုင်မာမာပြန်မရရင်မထဘူးဆိုတဲ့ဝရိယမျိုးဘယ်တော့မှအရှုံးမပေးသောဝရိယမျိုးဒီလိုဝရိယမျိုးနဲ့အာထုတ်တဲ့ပုဂ္ဂိုလ်လေအာသောကုံတယ်
Jadi orang macam apa ya? Abah awen, Ria tu rosin cimia, Ria senko dalam najare sora. Eri logo pinjam jabia acheh intai, tadi le malu panen. Kami senda masih dia, si lain le penaya me. Tamari ane pinya ane ta, si neya me. Ngai nejen di, tamari ne nejen piya me. Ngai doa jendi, tamari ne doa jen piya me. Ngai nejen di, pinya pin nejen piya me. Ngai doa jendi, pinya pin doa jen piya me. Eri lo, senda le pinya. Sumpah cak kai mana? Kai mana tu sedap? Kai mana tu pinjam tu sedap? Kai mana pinjam tu uria jaya pin? Asal tak tu pinjam jaya rupin? Sedap ribet, uria ribet, sedap ribet, wiman dah ribet ribu tu. Ribet dia lebaru, aji mudah biru. Pinjam tentang atau jadi pokoknya ada wo kuan ini. Dulu. Pienni lumayao. Tina meidaati huudo ni waranaati ya. Pienni ma. Sai pienni luenni lumayao. Malu abene puupan ni raamiuri le shini lumayao. Odisa koko saati ya. Dago pe kwa biro. Nego kounlon zire. Nyago kounlon zire. Achei mayue. Tati pienni da nire. Nyaswa piyati. Ado o kengwa bu ne nire go. Hojarom ugeri. Loka da bahwa ka, kogo kami sanda masyin si am piayang ni do, ayong lui chare ma, niyare ta boshi. Koye pa wenje ngā kogo, among diyari, anyo udiri, agarha rui, eilu da bo diyari, ma pi pi la ao, longzo bhi ni do, pa wenje pi ni tate. Udu ba ma sing ma pa ao lu, Bambu ni tu aje ni di cincin cincin ni. Si mabian luan luan ya ang, abang abu pin ni de aje ni mah yau cincin yau. Abu bambu ni ni lu mah ya angku, bambu pin ni tu aje ni de mah ni ya la le cincin cincin de. Yau nan damaru ko masih je nai lau angku, lau di mah ayong di mah biro, si show si nau ne pin ni ang, bambu pin ni tu. Achei ni re ma ni ya la pichin pichin ni na re. Ya do a bhi no, eri lo ane dham yo ma be ni ni ja ya re. Kito kudu ba ko si ma pa bu. Ni bhando si lo a to si pichin ni ya me ni ya miyo ma ta wen me ni ja re lo. Pya shen tri be ro mu re. Ta wen me ni re. A do kwa na in bu. Ni wara na kwa na in bu. Chong cha ma sai bu lo so lo da. Ailo kaya menyam yomai, cangcam me nere, amasaiku, amasai deh bogori garo, piti nere to, ane etha ayah, sik nere sikha sik ichi nere gale, ane etha re la time be la ilam piang le pau piang nere biro, agudo teyar re da puane ma mabe, agudo zora gale, kile dana sienbi soye. Aku tu pih, taman lo yolo semalo, tuan ye tuan ni rabe, piao piao sem piao ni rabe, padu mama mati kai pe, aku tu mah pih buba lo tengang teme, tu mian gula tuan biro, atale ya masyau, tu mian usago kole makau, tu mian biro kaya orang le, mama malu, taso aku tu mah pih buba lo tengang teme. Tapi mesti sih, sih suraga papa tami ramadhi mana? Di sini ha, makau ni bama dah muli orang, makau ni bama muli orang sura, peniari mana muli orang le, senjengji. Sen rubah yang dia batabi, lara, chore, dilo dengan sekaca ini mana yang bu, ni bu jene, lama, chore, tiye. Eragobe mienjene, duijene, jijene de. Suwesangmu kaungto, Sengwensabwa kaungto, Neya, Tainken, Banman, Uyen, Dilu niyariko dwajene, lajene, Elu sandari pshet. Asa tau ka,
ဘယ်အစာအစာမျိုးကဘယ်လိုအရာသာရှိတယ်ဥပမာဖြင့်တရုတ်အစာအစာကိုရီးယားအစာအစာအီတလီယံအစာအစာအမေရိကန်အစာအစာစသည်ဖြင့်ဘယ်နိုင်ငံကထွက်တဲ့ဘယ်အစာတောက်ကဘယ်လိုအရာသာရှိတယ်ဘယ်ပြည်နယ်ကထွက်တဲ့ဘယ်အစာတောက်ကဘယ်လိုအရာသာရှိတယ်စသည်ဖြင့်စားခြင်းနေတဲ့ဆန္ဒတွေဘယ်သူကမှတော့မထိခိုက်ဝိချင်းစားခြင်းဘယ်လိုအဝိစားမျိုးဝိချင်းလဲဘယ်လိုအတုံးဆောင်မျိုးကိုတုံးဆောင်ခြင်းလဲအဲ့ဒီလိုဖြစ်နေတဲ့ဆန္ဒပဲသူတစ်ပါးကိုမထိခိုက်ဘူးသူများကိုသွားတတ်တာလည်းမဟုတ်ဘူးသူများပြစီခိုးတာလည်းမဟုတ်ဘူးဒါပေမဲ့သူ့ရဲ့စိတ်အကြံကကုသိုလ်ဆန္ဒလားအကုသိုလ်ဆန္ဒလားလို့ဆန်းစစ်ကြည့်တဲ့အခါကျတော့မြင်ခြင်းနဲ့တွေ့ခြင်းနဲ့ချော့တာလာတာကြည့်ခြင်းနဲ့ဆိုတာရူပါယုံကိုတောင့်တနေတဲ့ကာမဆန္ဒရူပါယုံဆိုတာကာမအာယုံတစ်ခုအဲ့ဒီအစင်းကိုမြင်ကျင်တွေ့ကျင်နေတာဟာကာမဆန္ဒကာမဆန္ဒဆိုတာလောဘလောဘကကုသိုလ်မဟုတ်ဘူးအကုသိုလ်ဒါဆိုကိုမြင်ကျင်စိတ်တွေဖြစ်နေတဲ့အခါမှာဖျားဖူးကျင်တဲ့စိတ်မျိုးမဟုတ်ဘဲနဲ့ချောတဲ့သူလှတဲ့သူကိုချစ်တဲ့သူကိုမြင်ကျင်တဲ့အချိန်မှာဖြစ်နေတဲ့စိတ်ဟာလောဘစိတ်အဲ့ဒါအကုသိုလ်စိတ်ကြားခြင်းနဲ့အတန်တွေကိုကြိုက်တဲ့အတန်ကိုနားထောင်ခြင်းနဲ့နားထောင်ရင်လည်းမဝဘူးဘု து အတန်ကိုတော့နားထောင်ခြင်းသေးတယ်ဘယ်အဆိုတော်ရဲ့အတန်ကိုတော့နားထောင်ခြင်းသေးတယ်ဖြစ်နေတယ်ဘု து ကောမှမထိခိုက်ဘူးဒါပေမဲ့ तू နားထောင်ခြင်းနေတဲ့ဖြစ်နေတဲ့ဆန္ဒကအတန်တွေဟူသောတတ္တာယုံကာမအာယုံကိုတောင့်တနေတာအဲ့တော့ကာမအာယုံကိုတောင့်တနေတာကာမိဆန္ဒကာမိဆန္ဒဆိုတာလောဘလောဘတိကုသိုလ်မဟုတ်ဘူးအကုသိုလ်ဘယ်သူမှတော့မထိခိုက်ဘူးမနောကံမှာတော့အကုသိုလ်ဖြစ်ဒီတိုင်းပဲအနံ့အနံ့နောက်လိုက်တယ်ရေမွေးပေါင်တာစက်ပြာစသည်ဖြင့်အနံ့နောက်လိုက်တယ်အရာသာပြောခဲ့ပြီးတော့ဘယ်ဒေသထွက်စားတော့ဘယ်နိုင်ငံထွက်အစားတော့စသည်ဖြင့်အရာသာနောက်လိုက်တယ်စားခြင်းနေတယ်ရှူခြင်းနေတယ်အဝိစာအတုံးအဆောင်ထိတွေ့ခြင်းနေကင်တွေ့ခြင်းနေဖြစ်နေတဲ့ဆန္ဒပဲအဲ့ဒါတွေကရူပါယုံသတ္တာယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံဆိုတဲ့ကာမဂုဏ်အာယုံတွေကြီးပဲအဲ့တော့ကိုလိုခြင်းနေတဲ့အရာတွေဟာကာမဂုဏ်အာယုံတွေဖြစ်နေတော့ကာမဆန္ဒတွေဖြစ်နေတာဟာလောဘဖြစ်နေတာကုသိုလ်မဟုတ်ဘူးအဲ့ဒါအကုသိုလ်ကိုတောင့်တနေတာကာမအာယုံတွေအဲ့တော့ကိုနေတာအကုသိုလ်နဲ့နေနေတာဘယ်သူကမှတော့သွားမတတ်ဘူးဘယ်သူဥစ္စာမှလည်းခိုးတာမဟုတ်ဘယ်သူအကျိုးပြတ်အောင်မှလည်းလုပ်တာမဟုတ်ဒါပေမဲ့မနောကံကမဖြူမစင်ဖြစ်နေတာကာမဆန္ဒကြောင့်ကာမဆန္ဒရှိရင်ကုသိုလ်တရားတွေမဖြစ်တော့အကုသိုလ်တွေပဲဖြစ်လာမယ်ကာမဆန္ဒတွေများနေရင်ကာမဆန္ဒဖြစ်နေတဲ့အခိုက်ဟာလောဘဖြစ်တဲ့အခိုက်ပဲ။ဒါကြောင့်လောဘချုပ်ခြင်းအေးငြိမ်းမှုကိုခံစားဖို့အကြောင်းမရှိဘူး။ဒီလိုဖြစ်တဲ့အခါကျတော့ဒီကာမဆန္ဒသဘောတရားပယ်နိုင်အောင်ဝိရိယဆက်ရတယ်။မနက်ခင်းမှာပဲဖြစ်ဖြစ်နေ့လယ်မှာပဲဖြစ်ဖြစ်ညနေမှာပဲဖြစ်ဖြစ်ညဘက်မှာပဲဖြစ်ဖြစ်ကာမဆန္ဒမဖြစ်အောင်ဒီဝရဏတရားကိုပယ်ခွာ၍ပယ်ခွာ၍နေတယ်လို့ဝိရိယနဲ့ပြည့်စုံတဲ့သူတယောက်ရဲ့နေနည်းကိုမြတ်စွာဘုရားဟောကြားတယ်။ဗျာပါဒသူများကိုတော့သွားဘာမှမလုပ်သေးဘူးစိတ်ထဲကနေမုန်းနေတာစိတ်ထဲကနေပျက်စီးသွားစေလိုတာဖြစ်နေတဲ့အခါအဲ့ဒါအယုတ်စိတ်ပဲဗျာပါဒတရားဘသူအိမ်မှာတော့ရောက်မသွားဘူးဘသူကောင်မှလည်းကိုယ်ထိလက်ရောက်သွားမထည့်ဘူးဒါပေမဲ့စိတ်ထဲမှာဖြစ်နေတာမနောကံသူတော်ကောင်းတွေကအဲ့ဒီပြာပါဒအဲ့ဒီအမုံအဲ့ဒီလိုသူတော်ဘာပျက်စီးရပျက်စီးချောင်းကြံမှုကိုပေါ်မလာအောင်ပြာပါဒကိုပယ်ခွာ၍ပယ်ခွာ၍နေ့ကိုကုံလွန်စေတယ်ညကိုကုံလွန်စေတယ်ဝိရိယနဲ့ပြည့်စုံသူ့မှာအမြဲတမ်းကြောင်းကြဆိုင်တာနေဝရဏမဖြစ်ဘဲနဲ့နေနိုင်အောင်ကြောင်းကြဆိုင်တာကောင်းသောအပြစ်ကင်းသောသမารိဘာဝနာပွားများခြင်းအလုပ်တွေမှာသာပျော်မွေ့သမာရိအလုပ်ကိုမလုပ်သမျှကာလပတ်လုံး
kamisanda, piawara, tiriari, pian wembi nesada. Tamamaho in tina maida nesada kayam, piani deka, kudomaloto, tiamataido. Say piani de tutio gale. Tamari maya de dwaja, say di pian, di itang, lotareka. Piana, such our lad, the queen. A gono nansa of yaw. Who never signed any yard, a gong yaw, seka. Atamari mamashira. Then got out the yard, yet, kitchen piachango. I don't say chilo mayaro. Kuduma waro, pienya, damalaro. Tila the mari pienya, a nidwe. Yamalaro. A bajan de, say piano look. Ayaw. ဥဒ္ဒေသဆိုတဲ့ဒီနိဝရဏတရားမဖြစ်အောင်နိဝရဏကိုပယ်၍ပယ်၍နေကိုအကုန်လုံးစေတယ်ညကိုအကုန်လုံးစေတယ်သူအသက်ရှင်နေတဲ့မြကာလအကုန်လုံးစိတ်ပြောင်းခြင်းမရှိအောင်နေတာတဲ့ဒါဝိရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နောက်တစ်ခါနောင်တပြန်ပူပန်တာနောင်တပြန်ပူပန်ခြင်းဆိုတဲ့သဘောတရားကိုလည်းမဖြစ်အောင်ထိန်းနေ မလိုအပ်တဲ့အတွေ့တွေမတွေ့ဘူးဖြစ်ပြီးသားတွေပြန်တွေ့ပြီးတော့လောင်ကျွမ်းမလုံမိတာတွေကိုပြန်စဉ်းစားပြီးတော့လောင်ကျွမ်းအဲ့ဒီပူလောင်မှုဟာကုတ်ကုတ်ဆတ်ကုတ်ကုတ်ဆတ်တရားဖြစ်လာရင်သီလတမာတိပညာအနှစ်သာရတွေမရနိုင်တော့သီလဆိုတဲ့တိခါကလည်းတတိတရားဖြင့်စောင့်ချက်ကြည့်ရှုခြင်းဝိရိယတရားဖြင့်အကုသို့ပယ်၍ကုသို့ကိုပွားစေခြင်းဆိုတဲ့ တတိနဲ့ဝရိယဟာအဲ့ဒါသီလသိက္ခာလို့ခေါ်တယ်။အတိသီလသိက္ခာလို့ခေါ်တယ်။တမာတိတရားရအောင်တည်ကြည်နေအောင်တခုတည်းသောအာယုံမှာပဲစိုက်စိုက်စူးစူးငြိမ့်နေအောင်လို့ဒီလိုကြိုးစားတာကအတိစိတ်တသိက္ခာလို့ခေါ်တယ်။ဒါတမာတိသိက္ခာ။ဖြစ်ခြင်းပြတ်ခြင်းအကြောင်းအကျိုးဆက်ဆက်ဆင်ခြင်ခြင်းအမြဲတမ်းကိုဆင်ခြင်ခြင်းဆိုတဲ့ပညာ။ အဲ့ဒီမှာဝိပဿနာဉာဏ်မဉာဏ်ဖွဉာဏ်တို့အပါအဝင်အဲ့ဒါပညာသိက္ခာအဲ့ဒီပညာသိက္ခာလို့ခေါ်တယ်အဲ့ဒီသီလသမာဓိပညာကနိဝရဏကင်းစင်နေမှရတာဒါကြောင့်နိဝရဏကင်းစင်ဖို့ကိုကြောင့်ကြအမြဲဆိုင်တယ်မနက်ခင်းမှလည်းအခုပြောသွားသောနိဝရဏတွေကာမစန္တပြာပါဒဌိနာမိတ္တဥဒိစ္စကုတ်ကုတ်စ ဝိသိကိစ္စဆိုတဲ့တန်တရာသဘောတရားဒါတွေမရှိဘဲနဲ့ရုပ်ကြာကြာနာနာမြင်နေသောစိတ်နာကြာကြာနာနာမြင်နေသောစိတ်ဖြစ်ခြင်းကြာကြာနာနာမြင်နေသောစိတ်ပြတ်ခြင်းကြာကြာနာနာမြင်နေသောစိတ်ဒီစိတ်နဲ့ပဲနေနိုင်အောင်ကြိုးစားအဲ့ဒါပြင်းပြတဲ့ဝိရိယရှိတဲ့သူလို့ခေါ်တယ်ကျွန်တော်ဘုရားရှင်လက်ထက်တုန်းကမြတ်စွာဘုရားရာဇဂိုကြီးကိစ္စကုတ်တောင်မှာ တရင်သုံးနေတော်မူတဲ့အခါတည်းခုရှိခဲ့တယ်အဲ့ဒီမှာရာဇဂိုတထေးကြီးရဲ့ကျွန်မတယောက်ပုံနာလို့အမည်ရတယ်ဒီကျွန်မတယောက်ကိုအကြောင်းပြုပြီးတော့မြတ်စွာဘုရားတရားတစ်ပုဒ်ဟောကြားထားတော်မူခဲ့တယ်ပုံနာဆိုတဲ့ကျွန်မကသူကစဘာထောင်းနေရတယ်တထေးခိုင်းတဲ့အတွက်ကြောင့်စဘာတွေအများကြီးထောင်းရမယ် စံသက်တွေပါလေရှိတာမဟုတ်တော့စဘာကိုထောင်းကြတာဆုံးနေတယ်အဲ့တော့ဒီကျွန်မစဘာထောင်းဖို့ရာအတွက်တထေးကခိုင်းကျွန်မကလည်းပဲညပတ်မှာမီးထွန်းပြီးတော့ဒီစဘာထောင်းခြင်းအလုပ်ကိုလုပ်တယ်အများကြီးထောင်းခိုင်းထားတာဖြစ်တဲ့အတွက်ကြောင့်သူကောင်းကောင်းတောင်မစားနိုင်ကောင်းကောင်းတောင်မအိပ်နိုင်ဖြစ်ရတာ စပါးတွေအများကြီးထောင်းလို့အရန်ပင်ပန်းနေရှာတယ်အဲ့တော့အပင်ပန်းလေးဖြေပြီးတော့အပန်းလေးဖြေပြီးတော့ခဏလောက်သူနေတာတောက်လျှောက်အလုံးကမပြီးနိုင်အများကြီးပဲစပါးတွေအများကြီးထောင်းရတဲ့အတွက်ကြောင့်အလုံးကမပြီးနိုင်မပြီးနိုင်တဲ့အတွက်ကြောင့်ခဏနာတော့ချွေးစွတ်တဲ့လက်ကလေးချွေးလေးတုပ်ပြီးတော့ ရခန္ဓာကိုယ်တစ်ခုလုံးမှာလဲချွေးတွေကဆိုးနှစ်ဖူးလေးချွေးတုပ်ချွေးတုပ်ပြီးတော့မှလေလာတဲ့ဘက်ကလေးမှာသွားပြီးခဏလောက်နေနေတာလေတိုက်တဲ့ဘက်ကလေးလှဲ့အဲ့ဒီအခါမှာပဲမန္လာမင်းရဲ့
ta phit de a shin thapa si de a shin thapa ga yahan rue ye aiya niya ko nyon pya pe ya de yahan be yahan ga do be chao ma tadin ti nya chain ma bhaya be yahan ro ga do a shi ba ga chao ma ti nya chain ma bhaya lo yahan do rue ye aiya niya ko nyon pya pe ya de yahan phit ni de အဲ့တော့ညဘက်မြတ်စွာဘုရားစီကနေတရားနာပြီးသွားကြတဲ့အချိန်တရားနာပြီးတဲ့အတွက်ကြောင့်မလို့ရဟန်းတော်တွေမိမိတို့ကျင့်ရမယ်ကျောင်းအတိအတိကိုသွားကြတာသွားတဲ့အချိန်မှာဒီအရှင်တပ္ပမထေရတကူရှိတယ်တကူရှိတဲ့အခါကျတော့တရားနာပြီးချိန်မောင်းနေတဲ့အချိန်မှာရဟန်းတော်တွေကိုရှေ့ကနေပြီးလမ်းပြရတယ်လမ်းပြတဲ့အချိန်မှာ ပကတိမီးနဲ့မဟုတ်ဘဲနဲ့သူ့ရဲ့လက်ချောင်းကိုမီးတိုင်လို့အသုံးချပြီးတော့မီးပြတယ်အရှိကနေလမ်းညွန်ပြီးသွားတယ်သူ့တကုတ်အပင်ကြီးနဲ့သူ့လက်ညွန်တဲ့နေရာကနေလက်ကနေမီးရောင်ထွက်တယ်အဲ့ဒီလိုအယောင်အလင်းကိုဖန်ဆင်းပြီးတော့တန်ဃာတော်တွေကိုဥဆောင်ပြီးတော့အသေးအသေးနေရမယ့်ကျောင်းတွေကိုလိုက်ပို့တာဒါတော့ကိုပုံနာကြုံမကရဟန်းတော်တွေအဲ့ဒီလိုညဘက်ကြီးသွားနေတာကိုသူစဘာထောင်းနေတဲ့နေရာကနေတွေ့လိုက်တွေ့လိုက်တဲ့အချိန်ကျတော့အေးငါကတော့အလုတ်ပင်ပန်းလုံးလို့အလုတ်တွေမပီးနိုင်လို့ဆင်းရဲခြင်းနှိပ်စက်လွန်းတဲ့အတွက်ကြောင့်မအိပ်နိုင်ဘူးအိပ်ရမယ့်အချိန်ရောက်တာတောင်ငါမအိပ်နိုင်သေးဘူးဒီရဟန်းတော်များလည်းဘာဖြစ်လို့ဒီအချိန်ကြီးမကျိန်းနိုင်မဆက်နိုင်ဖြစ်နေကြတာလဲ အေကန္တတော့အဲ့လိုမီးရောင်နဲ့သွားနေကြတာဆိုတော့ရဟန်းတော်တပါးပါမကြမ်းမှာမှာဖြစ်လို့ဖြစ်လိမ့်မယ်ဒါမှမဟုတ်ရင်လေရဟန်းတော်တပါးပါမွေးကြိုက်ခြင်းအစရှိတဲ့ဘေးရန်အန္တရာယ်တစ်ခုခုဖြစ်တာဖြစ်လိမ့်မယ်လို့ကြံစအဲ့ဒီလိုကြံပြီးတော့ဒီညလွန်သွားတဲ့အခါကျတော့နောက်တစ်နေ့မနက်နနက်စောစောစကွဲကိုယူအဲ့ဒီစကွဲကိုရေနဲ့ စကွဲမုံထောင်းတာပေါ့ထောင်းပြီးတော့ရေနဲ့ဆုပ်ပြီးတော့မှလက်ဝါးပြင်မှာပဲမုံလှုပ်ပြီးတော့မီးကင်လိုက်တာအဲ့တော့မုံကြက်တိုက်တဲ့ပုံမျိုးပေါ့မီးကင်ပြီးတော့မှအဲ့ဒီမုံဖုတ်ကိုယူယူပြီးတော့မှသူ့ရဲ့ခပိုက်ရင်ခွင်ထဲမှာထည့်လာထည့်လာပြီးတော့ရေခတ်မယ်ဆိုပြီးသွားတာရေအိုးကိုယူပြီးတော့ရေခတ်ဖို့ဆင်းသွားတယ် မုံလေးလှုပ်ပြီးတော့မှဒါလမ်းမှာစားမယ်ဆိုပြီးတော့ကိုယ်တိုင်လှုပ်တဲ့မုံကလေးနဲ့ရေအိုးလေးတစ်လုံးယူပြီးတော့ရေခတ်ဆင်းသွားတယ်။မြတ်စွာဘုရားကလည်းအဲ့ဒီအချိန်မှာရွာတဲကိုဆွမ်းခံကြွားတယ်။ဆွမ်းခံကြွားတဲ့အချိန်မှာဘုရားရှင်ကြွားလာတဲ့လမ်းမှာဒီကြုံမှသွားတဲ့လမ်းနဲ့သွားတိုက်ဆိုင်နေတော့ကြုံမကမြတ်စွာဘုရားကိုမြင်သွားတယ်။မြတ်စွာဘုရားမြင်တော့သူအကြံဖြစ်သွားတယ်။ အရင်နေ့တွေတုန်းကမြတ်စွာဘုရားကိုဖူးမြင်ရပေမယ့်ငါမှလူစရာတန်းစရာမရှိခဲ့ဘူးဒီနေ့ကတော့ငါမှလူစရာတန်းစရာရှိတယ်ရင်တုန်းကမရှိလို့မလူရတာအခုရှိတယ်ရှိပေမဲ့လို့ငါရဲ့အလူဝတ္ထုကအင်မတန်မှကြမ်းတမ်းညံ့ဖြစ်နေတယ်စကွဲကိုထောင်းပြီးမှလှုပ်ထားရတဲ့မုံကိုယ်တိုင်လှုပ်တဲ့မုံမုံကျန်း အဲ့တော့မြတ်စွာဘုရားလည်းရှေ့မှာရှိနေပြီငါလည်းမနေနိုင်ဘူးလူကျင်တယ်လူဝမဲ့မုံကလည်းကြံတန်းနေတယ်အဲ့တော့ဒီလိုကြံတန်းနေတဲ့မုံကြီးကိုမုံမြတ်တယ်လို့ကြံစီတော်မမူပဲနဲ့အကယ်၍ဘုရားရှင်ကအလူခံသွားမယ်ဆိုလို့ရှိရင်ငါဒီမုံကိုလူလို့တယ်ဘုရားရှင်ကမုံကိုမကောင်းဘူးဗာညာနဲ့မငင်ဘူးကြံတန်းပေမဲ့လို့လည်းပဲ မုံကြီးကကောင်းလည်းမကောင်းဘူးလို့မြတ်စွာဘုရားကအဲ့ဒီလိုကြံစီတော်မမူပဲနဲ့များအလူခံရင်ကောင်းမှာပဲငါလူကျင်လိုက်တာလို့ဖြစ်တယ်အဲ့တော့အနာကိုသွားပြီးတော့ရေအိုးလေးပေးချမြတ်စွာဘုရားကိုရှိခိုးတယ်ရှိခိုးပြီးတော့မှမြတ်စွာဘုရားတပြည့်တော်မှာလူစရာတကားတခြားလည်းမရှိဘူးကိုယ်တိုင်လှုပ်လာတဲ့ဒီမုံကြမ်းပဲရှိပါတယ်ဘုရားလူကျင်လုံးလို့အဲ့ဒီမုံကိုအလူခံပါဘုရားတပြည့်တော်ကိုချီးမြောက်တော်အားဖြင့်
လဲအရှင်အာနန္ဒမေမထေရကိုကြည်တော်မူလိုက်တယ်
ကြည့်လိုက်တဲ့အခါကျတော့အရှင်အာနန္ဒာကတပိတ်ထုတ်ပြီးတော့တပိတ်ကိုညှုပ်ပေးလိုက်ညှုပ်ပေးလိုက်တော့မုန်းကိုအလူခံလိုက်တဲ့အချိန်မှာပုံနာကလည်းပဲသူ့မှာပါလာတဲ့ဒီမုန်းလေးကိုမြတ်စွာဘုရားရဲ့တပိတ်မှာလောင်းထည့်ပြီးတော့ငါးပါးသောတည်ခြင်းဖြင့်ရှ िख ိုးချတယ်သူတော့အင်မတန်မြတ်တဲ့အလူပေါ့ဘုရားနဲ့တတ်တော်ထင်ရှားလမ်းမှာတွေ့ရတယ်ညဝါထင်ထင်တွေ့ရတယ်အဲ့တော့ခါတိုင်းနေတွေလည်းတွေ့ဘူးတယ်ခါတိုင်းနေတွေတွေ့ဘူးတာကလက်ထဲမှာလူစရာပါမလို့ဒီနေ့လူစရာပါလာတော့လဲသူ့မုံကဆင်းရဲသာစားတဲ့မုံဟောမြတ်စွာဘုရားရှင်လိုပုဂ္ဂိုလ်မျိုးကမုံမြတ်တဲ့ဆွမ်းမဟုတ်လို့ဆိုပြီးအလူမခံပါလဲစိုးရင်တယ်အဲ့လိုစိုးရင်တဲ့စိတ်နဲ့ပဲအလူခံသွားရင်လည်းအမျက်ပဲလူကျင်လိုက်တာဆိုပြီးတော့ဘုရားကိုရှောက်တာဘုရားကမငင်းပဲနဲ့အလူခံလိုက်တာသူဝမ်းမြောက်ဝမ်းသာလှူရှာတာပေါ့အဲ့လိုဝမ်းမြောက်ဝမ်းသာလှူပြီးတဲ့အခါကျတော့မှမြတ်စွာဘုရားတပိတ်ထဲလောင်းထည့်ပြီးတော့ရှ िख ိုးပြီးတဲ့အခါကျအရှင်ဘုရားတို့သိမြင်အပ်တဲ့တရားတွေတပည့်တော်သိပါရစေအရှင်ဘုရားများသိတော်မူသောသစ္စာလေးပါတရားတို့ကိုတပည့်တော်မှသိရပါစေအရှင်ဘုရားတို့သိမြင်အပ်သောတရားတွေတပည့်တော်မှအာပြေဆုံးပါစေဖုရားလို့အဲ့ဒီလိုဆုတောင်းတာအဲ့တော့ဘုရားရှင်ကလည်းတောင်းတဲ့ဆုအတိုင်းပြေဆုံးစေလို့ရက်လျက်ပဲတရားအနုမောဒနာအနေနဲ့ဟောကြားလိုက်တယ်ညပုံနာကငါ့ကိုမြတ်စွာဘုရားကချီးမြှောက်တယ်ဟဲ့မုံကိုတကယ်လို့ခံယူသွားမယ်ဆိုလို့ရှိရင်ပေါ့ချီးမြှောက်တော်မူသဖြင့်ဒီမုံကိုခံယူသွားမယ်ဆိုလို့ရှိရင်ငါအကျိုးထူတာပဲအခုဘုရားကငါ့ကိုကြီးမြောက်တော်မူတဲ့အတွက်ကြောင့်မုန်းကိုခံယူသွားတယ်ဒါပေမဲ့ဒီလိုခံယူသွားပြီမဲ့မြတ်စွာဘုရားတကယ်ကိုဖုံးပေးပါမလားရှင်နာရောက်တဲ့အခါကျတော့မုန်းကြီးကမုန်းချမ်းကြီးဆိုပြီးခွေးကိုများပြစ်ကျွေးထားခဲ့မလားကြီးကိုများပြစ်ကျွေးထားခဲ့မလားသူတန်တရားဖြစ်တယ်မင်းဆိုရာသာစတဲ့နာမည်ကြီးပုဂ္ဂိုလ်တွေစည်းကကိုးကွယ်နေတဲ့မြတ်စွာဘုရားကဒီလိုသူဆင်းရဲမှတယောက်လှူတဲ့မုံချမ်းကိုစားကောစားပါမလားအလူခံတာကတော့ဟုတ်ပြီမစားဘဲနဲ့လမ်းမှာလွတ်ပြစ်ခဲ့ရင်ဘယ်နဲ့လုံးမလဲတန်တရားဖြစ်တယ်အဲ့လိုလွတ်ပြစ်ခဲ့ပြီလို့မြတ်စွာဘုရားကရှင်ဘရင်အိမ်ဒါမှမဟုတ်မင်းသားရဲ့အိမ်တိန်အိမ်မှာမုံမြတ်တဲ့ဆွမ်းကိုတွားပြီးတော့ဖုံးပေးတုံးဆောင်မှလာမသိဘူးလို့တန်တရားဖြစ်တယ်အဲ့လိုစိတ်ထဲမှာကြံမိတယ်ဘုရားရှင်ကလည်းပုံနာကြုံမှကြံလာကိုတည်တော်မူတယ်။တည်တယ်မူတဲ့အတွက်ကြောင့်မလို့အရှင်အာနန္ဒာကိုတနည်းအားမထိုင်ပြီးတော့ဒီမုံစွမ်းကိုစွာစားမယ်ဆိုပြီးအမူအရာပြ။အဲ့တော့အရှင်အာနန္ဒာမထေရကလည်းသစ်ပင်ရင်တစ်ခုမှသင်္ကန်းလေးခင်းပေးတယ်။အဲ့ဒီသင်္ကန်းခင်းပေးပြီးတော့မှမြတ်စွာဘုရားအတွက်ဖန်တီးပေးတယ်စားဖို့မြတ်စွာဘုရားဒီမုံစွမ်းကိုစားဖို့ရာအတွက်အရှင်အာနန္ဒာမထေရကိုတော်မြတ်စီစဉ်ပေးတယ်။အဲ့တော့ဒီလိုစီစဉ်တဲ့အချိန်မှာပဲနတ်တွေကအသုံးဆောင်မြတ်စွာဘုရားစားသုံးမဲ့ဒီအစာအတော့မှာနတ်ဩဇာတွေထည့်ပေးကြတယ်။ဩဇာအရာသာပြားလက်ဖို့ကဲ့သို့ညစ်ပြီးတော့အဲ့ဇကွဲမုံထဲမှာထည့်သွင်းပေးကြတယ်။မုံကတကယ်ဆိုရင်စားလို့တောင်မဖြစ်တော့တဲ့အနေထားမျိုးလောက်ကျမ်းတာဒါပြန်နတ်တွေရဲ့အစွမ်းနဲ့မုံကိုစား၍အရာတော်အရာတာနဲ့ပြည့်စုံသောအနေထားဖြစ်အောင်နတ်ဩဇာထည့်ပေးလျှောက်ပတ်တဲ့နတ်ဩဇာပုံနာကြောင့်မကလည်းမြတ်စွာဘုရားကိုပြန်ပြီးတော့စားဤမစားဤသိကျင်လို့ရက်ပြီးတော့ကြည်မုံစွမ်းပုံပေးတဲ့အပီမာမအရှင်အာနန္ဒာကမြတ်စွာဘုရားကိုရေဆက်ကတ်တယ်မြတ်စွာဘုရားကလည်းမုံစွမ်းကိုဖုံးပေးပြီးတဲ့အခါကျတော့ပုံနာကိုလန့်ကော်လိုက်တယ်။ဆုံးဖုံးပေးနေတာကိုကြည်နေတဲ့အတွက်ကြောင့်ဟဲ့ပုံနာလာအောင်သင်ကငါရဲ့တပည့်သားတွေကိုဘာဖြစ်လို့ရေရွတ်ပြောဆိုခြင်းသင်လုပ်ရတာလဲဆိုတော့ပုံနာအမတ်တမတ်ကြောင်သွားတယ်။မြတ်စွာဘုရားဘာကိုရည်ရွယ်တာပါလဲ။အရှင်ဘုရားတပည့်တော်တန်ခါတော်တွေကိုရေရွတ်ပြောဆိုခြင်းမပြုမိပါဘူးဘုရားလို့ပြောတယ်။
ဒီလိုဆိုရင်တင်တယ်ငါရဲ့တပည့်သားတာဝကတွေကိုကြည်ပြီးတော့ဘယ်စကားပြောမိခဲ့တယ်လို့မြတ်စွာဘုရားမိတ်တယ်အဲ့တော့မှသူတရိယာသွားညာတော့ကအရှင်တပ္ပမထေရနဲ့တကွာတန်ဃာတော်တွေသွားလာနေတာကိုသူတွေ့ပြီးတော့ပြောခဲ့တာကိုတရိယာသွားတရိယာသွားတဲ့အတွက်ကြောင့်မြတ်စွာဘုရားဘုရားတပည့်တော်ဒီပင်မဆင်းရဲတဲ့အတွက်ကြောင့်စပါးတွေထောင်းပြီးတော့ညာကညှင်းနေတဲ့အထိ တပည့်တော်မှာအဲ့လိုမရသေးဘူးအဲ့ချိန်ရောက်တာတောင်မှအဲ့ဒီအလုတ်ဒုက္ခတွေဆင်းရဲဒုက္ခတွေနှိမ့်ဆက်နေတဲ့အတွက်ကြောင့်အဲ့လိုမရခဲ့သေးဘူးအဲ့ဒီအချိန်မှာအရှင်ကောင်းရှင်မြတ်တွေကလည်းဘာကြောင့်မလို့အဲ့ဒီအချိန်မှာမကျင်းဆက်ဖဲနဲ့သွားနေကြတာလဲလို့အဲ့ဒီလိုအကြံဖြစ်မိတာပါဗျာသူတို့ကိုကြည့်ပြီးတော့တစုံတယောက်သောယဟန်မှာအနာရောဂါနှိမ့်ဆက်လို့ဖြစ်ခြင်းဖြစ်မယ်ဒါမှမ
ဖြစ်မယ်ဒါကြောင့်မလို့အချင်းညံ့နေတဲ့အချင်းကြီးမအိနိုင်ပဲသွားနေကြတာလားလို့အဲ့ဒီလိုကြံမိတာပါဗျာဒီတော့ဖျားရှင်ကခြေသမီးပုံနာတင်းသည်အဲ့ဒီလောက်ပမာဏရှိတဲ့ဆင်းရဲဒုက္ခနှိမ့်ဆက်တဲ့အတွက်ကြောင့်တင်းကဆင်းရဲနှိမ့်ဆက်လို့မအိနိုင်တာငါဗျာရဲ့တပည့်သားတာဝကတို့ကတော့အခါခါတိန် နိုးကြခြင်းကိုအဖန်ဖန်လေးလာအထုတ်ကြတဲ့အတွက်ကြောင့်မအိနိုင်ကြတာလို့ဘုရားရှင်ကမိန်ကြားလိုက်တယ်။တရားစာကရမာနာနံအဟောရတ္တနုသိခိနံနိဗ္ဗာနံအဓိမုဒ္ဒနံအထံကိစ္ဆန္တိအာသဝါလို့ဟောကြားတော်မူလိုက်တယ်။အခါခါသိင်းနိုးကြတတ်ကြတဲ့နိဉ္ဇဘလုံသိက္ခာသုံးပါးကိုကျင့်ကြသောနိဗ္ဗာန်သို့ အလိုရှိခြင်းနှလုံးသွင်းခြင်းရှိကြကုန်သောပုဂ္ဂိုလ်တို့အားအာသောတရား၄ပါးတို့သည်ချုပ်ခြင်းသို့ရောက်ကြကုန်တယ်လို့ဘုရားဟောလိုက်တယ်။အဲ့တော့ဒီဒေသနာတော်ရဲ့အဆုံးမှာဘုရားရှင်ကိုဘုရားရှင်ဆွမ်းစားတာကိုရက်ပြီးကြည်နေတဲ့ပုံနာဟာအဲ့ဒီရက်နေတိုင်းပဲအတိုင်းပဲသောတပတ္တိဖို့မှာတည်သွားတယ်။ရောက်လာတဲ့ပရိသတ်တွေလည်းအကျိုးရှိတဲ့ဒေသနာတစ်ခုဖြစ်သွားခဲ့ရပူတယ်။အဲ့ဒီတော့ တချို့လူတွေကအာသဝတရားကင်းကွာဖို့လုံလဝရိယာစိုက်ပြီးတော့အချင်းကုန်နေကြတာမဟုတ်ကာမကုံအာယုံတွေနဲ့ဒါတွေနဲ့ညှိကပ်တွဲတာပြီးတော့အချင်းကုန်တာမအိနိုင်မစားနိုင်ဖြစ်ကြတယ်။မြတ်စွာဘုရားရဲ့တပည့်သားတာဝကတို့ကတော့အမြဲတမ်းနိုးကြခြင်းလုံလဝရိယာရှိပြီးတော့နေရောညရောသီလသိက္ခာတမာတိသိက္ခာပညာသိက္ခာဆိုတဲ့ ဒိဋ္ဌိကသုံးပါအကျင့်တရားတွေကိုကျင့်နေတဲ့အတွက်ကြောင့်အိတ်ချိန်နေတာကာမဂုဏ်အာယုံတွေနဲ့နေပြီးတော့မအိတ်နိုင်ကြတာမဟုတ်ဘူး။ဒီလိုမျိုးပြင်းပြပြပြအားထုတ်နေတဲ့သူတွေရဲ့တန်တမ်းမှာအာသောလေးပါးတို့ချုပ်ခြင်းကိုရောက်နိုင်တယ်လို့ဘုရားတရားတော်ဟောခဲ့ခြင်းဖြစ်တယ်။ဒီတော့လောကီအာယုံကာမဂုဏ်ဘယ်လောက်တောင်နှိမ့်ဆက်တယ်လဲ။ဒီဘက်ကသုဘာသာသူနေဝရဏကင်းစေဖို့ အားထုတ်ပြီးတော့မနားနိုင်ဖြစ်နေတယ်။ဒီဘက်တစ်ဖက်မှာကြတော့စာဖို့အတွက်ဝတ်ဖို့အတွက်နေဖို့အတွက်အစာတွေဖြင့်ဒီအရေးသုံးပါအပြင်ဒါထက်ပိုလွန်ပြီးတော့မတော်လောဘတွေဝိဓမ္မလောဘတွေအဖြစ်တင်သောမတောင့်တတင်သောအရာတွေဒါတွေကိုတောင့်တရင်းနဲ့အလိုပြည့်တဲ့အခါကြတော့တမျိုး အလိုမပြည့်တဲ့အခါကျတော့တမျိုးစိတ်သောကတွေဖြစ်နေကြတယ်။သူတို့ရဲ့ကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့ဆင်းရဲမှုကြောင့်မအိပ်နိုင်မစားနိုင်ဒီလိုဒုက္ခတွေရောက်ကြတယ်။ဒီဘက်ကရဟန်းတော်များပတ်မှာကျတော့အဲ့ဒီလိုမဟုတ်ဘူး။ရဟန်းတော်များကျတော့သီလသမာဓိပညာအနှစ်တွေကိုတတိထားတဲ့ဝိရိယထားတဲ့သမာဓိပွားတဲ့ပညာပွားတဲ့ဒီလိုနေတာ။အဲ့တော့ သူတော်ကောင်းပုဂ္ဂိုလ်များကြီးလမ်းစဉ်သူတော်ကောင်းပုဂ္ဂိုလ်များသည်မမေ့မလျော့သောနိုးကြားခြင်းနဲ့ပြည့်စုံတဲ့အတွက်ကြောင့်အာသဝကင်းကွာအောင်နေနေကြတယ်ဆိုတဲ့လိုက်နာတင်သောအတုယူတင်သောအချက်တစ်ချက်ကိုသွားတွေ့လူတွေရဲ့အင်ယာတီထောင်လူတို့ပေါင်းမှာနေထိုင်တဲ့သူတွေအတွက်ကအဲ့ဒီလိုအရှုပ်အထွေးတွေအများကြီးရှိနေဒီတဲကယုံထွက်ခြင်းစိတ်ရှိပါမှ
用出家。伢到阿边了，把文件伢都给撇腰内了。把文件嘛，干嘛讲阿用里边洗的？路罗干嘛？嘛几件人几件哦？哪么长件人哪长件哦？嘛每件人每件哦？嘛啥件人啥件哦？嘛剃对件人剃对件拉哦？那么半件得了，半身件拉撇腰内了，伢几位？撇腰木的伢几家的嘛，别都路当看来嘛嘞？那是用啊嘞！第二个阿用干嘛讲都哈？伢都阿必须的，伢都生意真是的。罗建你让那这边呢，阿都快要着嘛。奶奶罗建人，阿奶奶不老也没，伢伢罗建人咯，阿伢伢不老也麻烦啦。哎，第六得地问呀？第六得地，第六生意伢呢，个个个给他玩。郭伯伯的郭大人百感心疲啊，三大事人内乱事的，郭一进人来，一夜乱将过，郭国人跑完嘛。老几辈嘛，奥面进人，奥面也乱将过，郭国人跑完的喽。老古的老辈嘛，奥面进人来，奥面也乱将过，郭国人没跑完嘛。有钱的蛮多些人，要往做啥没？有钱是没偏僻的路的，甚至是别家。明明有有那家，这路撇家，不要啥许多，你呀，都罗讲几面，票选对台，票选多，就咱多来说了，三大事件路，这边个第一件都包的呀，第一件都包的呀个，宋亚梅，第一件都包的呀个路比了，没第一件都包的呀是的，这呀个下梅，那第三大，那嘛三大片，就咱家。Bawa tukuh bi tukuh, beri tanda nilu, sahdi jaya. Saramara nazar, umu, temu, be, tak cung ni umma be. Tapi bawa tak jaya, tapi bawa cung ni ya umma be. Bawa bang mian zat tak jaya ni umma so. Di sini ada juga jaya ni mabe. Tak jauh malu, ada sini ada. Tapi jauh malu jangan aku, sebab jauh, sangat pembiara itu. Sini ada maya rode, ya gule.两千的都包偏僻的多讲，但马上诈骗，阿把这个酒啥加入嘛，阿多更夸张。阿古楼阿古，阿多更夸张了嘛，好不？你别骂嘞，新疆多人骗多了高，太人骗多了高，你为了那么小，到底他比了白比你了，多人多的多的多的，你为了那问喇嘛说了。多多懒多，吃懒得懒得嘛。不过说，他多话说没需要，他这差别多懒，无理也塞，嘛阿难笑。吃得懒嘛，把你吃多大嘞？他过先见的。吃得懒阿多嘛，刚没上他偏么老咯，年龄来多嘞。阿里吃得懒哈，谁个？懒没路偏来着钱。谁知道我要的楼下比着，看那哥哥写过所有多大呗？吃到两件木叶皮多大呗？谁讲皮多？谁知道我要这个楼下所有人多的多？第一，吃到第五多，第六个两多的多的，加一五年有木叶有皮多大呗？两件木叶的嘛？我要的楼下木的苦果的，年纪来的，不过来么衰物，打着话来么衰物，吃到蹦得蛋来么衰物，吃到做的南美边界过来么衰物，单单边界么巴西边呢，把他们打的牙果的棉袄，把这个差别着，烂来的，哎，你罗烂来的多少？阿烂嘛，谁知道我要这个被多少？比如，楼下多少个地的，地是白洗的。人来到楼下多少个瓦窑，大概有的呀。地来的地是干难的呀，有难难的，人多少把啦？不过人哪来么好过，他都话人哪来么好。哎，有的呀，干嘞，讲讲撇的。第二，地是干嘞，哎，阿勇，人家个阿勇比来着。
ဒီအာယုံအာယုံရုပ်ဝတ္ထုရုပ်ဒီအရာတွေကိုအကြောင်းပြုပြီးတော့နှလုံးသွင်းခြင်းကိုအကြောင်းပြုပြီးတိစိတ်ပေါ်သွားတာအကြောင်းကြောင့်ဖြစ်ကြတာအကြောင်းချို့တော့ချို့သွားကြတယ်မမြဲကြဘူးရုပ်သားလည်းဖြစ်၍ရုပ်သားလည်းပြတ်သွားတာငါဖြစ်တာလည်းမဟုတ်ငါပြတ်တာလည်းမဟုတ်ဝိညာဏခန္ဓာဒီဟူသောတိစိတ်နာမ်သားလည်းဖြစ်၍ ထိုနန္ဒာလင်ပြတ်သွားတာငါပြတ်တာလည်းမဟုတ်ငါပြတ်တာလည်းမဟုတ်ဝိညာဏခန္ဓာဒီဟူသောတိစိတ်နန္ဒာလင်ပြတ်၍ထိုနန္ဒာလင်ပြတ်သွားတာငါပြတ်တာလည်းမဟုတ်ငါပြတ်တာလည်းမဟုတ်ဝိညာဏခန္ဓာဒီဟူသောတိစိတ်နန္ဒာလင်ပြတ်၍ထိုနန္ဒာလင်ပြတ်သွားတာငါပြတ်တာလည်းမဟုတ်ငါပြတ်တာလည်းမဟုတ်အဲ့ဒီလိုယုံနံကြာကြာနာနာမြင်ပြီးဝိစိကိစ္စတွေဟူသောနိဝရဏမဖြစ်အောင်ပယ်ခွာပလိုက်အ
တယ်အကြွတိလိုက်တယ်အဲ့မှာပေါ်ပါဝါရောနဲ့တိစိတ်ဝိညာဏခန္ဓာဒါပဲတိလိုက်ချုပ်သွားတယ်အလန်းမှာလှုပ်ရှားတဲ့ဝါရောနဲ့တိစိတ်ဝိညာဏခန္ဓာဒါကိုပဲတွေ့လိုက်တယ်အခြားမှာလေးလံတဲ့အာဘောနဲ့တိစိတ်နဲ့နန္တရားနဲ့ဒါပဲတွေ့လိုက်နောက်ထပ်အကြွတစ်ခုဖြစ်လာတယ်အသစ်အသစ်ဖြစ်ပြီးတော့ထိုတရားတွေချုပ်၍အသစ်အသစ်သောယုံနံတရားတွေသာဖြစ်နေတယ်လို့ဒီလိုမြင်လာပြီးအသည့်တစ်ခုနဲ့အသည့်တစ်ခုအမူအရာတစ်ခုတိုင်းမှာကပ်ပါသွားပြီးတော့အဲ့ဒီမှာကာမစန္ဒလုံးဝမပါအောင်လို့ညံပဲရှိနေအောင်လို့စောင့်ရှောက်ပြီးတော့နိဝရဏပယ်သွားတာအကြွမှာလည်းနိဝရဏမပါအောင်ယုံနံဖြစ်၍ပြတ်သွားတာကိုပဲသိတယ်ညံပဲပါသွားတယ်အလန်းမှာလည်းကာမစန္ဒစာရဏနိဝရဏမဖြစ်အောင်ညာတိစိတ်ကိုသာပွားထားတယ်တတိကိုပွားထားတယ်အာယုံစသူဆက်ဆိုင်လေးထားပြီးသမာဓိကိုပွားထားတယ်ကာမစန္ဒစာရှိတဲ့အာကုသိုလ်တွေမဖြစ်အောင်ဆိုဝိရိယကိုပွားထားတယ်အဲ့လိုနဲ့အလန်းမှာဖြစ်သောယုတ်နဲ့တိစိတ်နန္တရားအဲ့မှာပဲချုပ်ခဲ့တိစိတ်နန္တရားရှိရင်နောက်ထပ်လမ်းမှန်တည်နေတဲ့အချိန်မှာတိစိတ်နဲ့ရှင်တွဲဖြစ်သောခံစားမှုပါပါပြီးသားအဲ့ဒါဝေဒနာခန္ဓာလန်းသိစိတ်နဲ့ရှင်နေတော့မှတ်သားမှုကပါပြီသားအရာတင်ညာခန္ဓာအဲ့ဒီလန်းသိစိတ်နဲ့ရှင်နေတော့လန်းသိမှုကိစ္စပြီးအောင်စေစော်နေတဲ့စေတနာကသင်္ခါရခန္ဓာဒါကြောင့်အလန်းတစ်ခုမှာလှုပ်ရှားဝါယောဆိုတဲ့စေတစာဝါယောတက်ရုပ်ရဲ့သူ့ကိုသိတဲ့ဝိညာဏခန္ဓာဝိညာဏခန္ဓာနဲ့တခါတည်းရှင်တွဲဖြစ်တော့ခံစားမှုဝေဒနာခန္ဓာဒီသိစိတ်နဲ့ရှင်တွဲဖြစ်သောမှတ်သားမှုတင်ညာခန္ဓာဒီသိစိတ်နဲ့ရှင်တွဲဖြစ်သောစိတ်ဆောင်မှုသင်္ခါရခန္ဓာဒီနံခန္ဓာ၄ပါးပဲတွေ့မယ်။ဒါကြောင့်ရုပ်ခန္ဓာ၃ပါးနံခန္ဓာ၄ပါးအချို့အပြင်ရုပ်နဲ့နံတို့သာလှမ်းသွား၍ထိုရုပ်နံတို့ဖြစ်၍ထိုရုပ်နံတို့ချုပ်သွားတာ။ငါမရှိဘူး။ဒီလှမ်းသောအမှုရာသည်ငါဥစ္စာလည်းမဟုတ်ဘူး။ငါလည်းမဟုတ်ဘူး။ငါအတ္တလည်းမဟုတ်ဘူးလို့မှန်တော့ညာပြန်သိအောင်調査လိုက်တယ်調査လိုက်တဲ့အခါကျတော့အဲ့ဒီအလန်းတစ်ချက်မှာပဲရုပ်ဤဖြစ်ခြင်းပြက်ခြင်းကိုမြင်လိုက်တယ်မမြဲဘူးလို့သိတယ်နာဤဖြစ်ခြင်းနဲ့ပြက်ခြင်းကိုသိလိုက်တယ်မမြဲတာကိုတွေ့လိုက်တယ်အဲ့ဒီအခိုက်မှာဖြစ်သောရုပ်တရားနဲ့လှမ်းတဲ့အခိုက်မှာဖြစ်သောသိစိတ်ခံစားမှုမှတ်သားမှုစေစုံမှုတို့ဟာခြားတဲ့အဆင့်ကိုပါမသွားဘူးလှမ်းတဲ့အဆင့်မှာတင်ချုပ်ခဲ့ပြီအဲ့ဒီလိုချုပ်ကြံခဲ့သောချုပ်ပြောက်ခဲ့သောသင်္ခါရတရားတွေကိုလည်းမြင်တယ်။နောက်တဲ့ချတဲ့အချိန်မှာချလို့မလို့လေးကနေကြသွားတဲ့အာဘောဓာတ်သို့မဟုတ်လှုပ်ရှားခြင်းလည်းပါတဲ့အတွက်ကြောင့်ဝါယောဓာတ်တစ်ခုခုကိုသိတယ်။အဲ့ချတဲ့အချိန်မှာသိတဲ့စိတ်ကနောက်ထပ်အသစ်ဖြစ်လာသောစိတ်။ခုနကလှမ်းတုံးမှာဖြစ်ခဲ့တဲ့ရုပ်လည်းပါမလာတော့ဘူး။လှမ်းတဲ့အခိုက်မှာဖြစ်တဲ့နံတရားလည်းပါမလာတော့ဘူး။အခုအသစ်ဖြစ်တယ်ဖြစ်သောဒီရုပ်တရားနဲ့ဖြစ်သောဒီသိစိတ်ကချတဲ့အခိုင်မှာပဲချုပ်ခဲ့ပြီ။နောက်ထပ်ခြေလောက်တစ်ဖက်ကြွတဲ့အခိုင်မှာပါမလာတော့ချုပ်ခဲ့ပြီ။အဲ့ကြွတဲ့အချိန်မှာဖြစ်သောပေါ်ပါဝါယောဓာတ်ယုံနဲ့သိစိတ်နံတရားသူနဲ့ရှင်ပတ်ဖြစ်သောဝေဒနာ၊တင်ညာ၊သင်္ခါရနံတရားဒါလေးဖြစ်သွားတာကိုတွေ့တယ်။တွေ့ပြီးတော့ကြွပြီးတော့လှမ်းလိုက်တော့ကြွတဲ့အခိုင်မှာဖြစ်ခဲ့သောရုပ်တရားနဲ့
po ba wa yo ta yau ta ya ne ti sait nan ta ya khan sa mu nan ta ya mat ta mu nan ta ya jwa ti mu kaisa pi yon se so de sedana tankhara khan da ai nan ta ya ri chauk khe pi bi tlan ne akai ko ba ma la ai lo tu a yau nan ro ye phit chin ko le myin aw ji de phit pi lo chauk twa da ko myin aw ji ne pi ma mye bi ma mye bi lo စင်ကြံကြံတောက်လျှောက်နေနေနေတာတစ်ချက်တိလိုက်တိုင်းကာမစ္ဆန္ဒစတဲ့နေဝရဏမပါအောင်ကြိုးစားပြီးတော့နေနေတာမပါတာတေချာအောင်လဲတတိနဲ့ဆောင်ပြီးတော့ဆိုက်ဆိုက်ဆူဆူကြည့်ဥဒိစ္စစသည်မဖြစ်အောင်စိတ်ပြန့်လွင့်ခြင်းဆိုတဲ့နေဝရဏတရားမဖြစ်အောင်ပူပန်ခြင်းဆိုတဲ့နေဝရဏတရားမဖြစ်အောင်တမာတိကိုကောင်းကောင်းပွားထား ဘေးကိုစိတ်ပြန့်မသွားအောင်အဲ့တော့နိဝရဏဘေးခွာတယ်ဆိုတော့တမာတိကိုသူပွားနေဘေးကိုစိတ်လွင့်မသွားစေအောင်နောက်ဖြစ်တယ်ဒါယုတ်ဒါကနံအဲ့ဒီယုတ်နံသည်နောက်ထပ်အမူအရာတစ်ခုစီကိုပါမသွားဘူးချုပ်ခဲ့ပြီအဲ့တော့ယုတ်နံလို့လည်းသိလိုက်တယ်ဖြစ်တာသိတယ်ချုပ်သွားတာသိနောက်ထပ်လှမ်းသောအမူအရာမှဖြစ်တဲ့ယုတ်ကိုလည်းတွေ့တယ်နံကိုလည်းတွေ့တယ်သူတို့သည်ချသောအမူအရာကိုပါမသွားဘူး လမ်းတဲ့အခိုင်မှာပဲချုပ်ခဲ့ပြီလို့ရုပ်တွေ့တဲ့နံတွေ့တဲ့ဖြစ်တာတွေ့တယ်ပြတ်တာတွေ့တယ်မမြဲဘူးလို့သိတယ်အဲ့မှာညာပညာဖြစ်နေတော့သူမှတွေ့ဝေခြင်းဆိုတဲ့ကိစ္စမရှိဘူးဝီစီကိစ္စမဖြစ်ဘူးယုံနံကြာကြာနာနာမြင်တဲ့ပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်တာကိုလည်းကြာကြာနာနာသိတယ်ဆိုတော့ဝီစီကိစ္စပဲနဲ့အရှိကကာမစ္ဆန္ဒတို့ပြာပါရတို့ထိနာမိတ်တာတို့ကလည်းမဖြစ်
ထိုင်မှိုင်းသွားခြင်းပြင်းရီသွားခြင်းမရှိတော့ညလည်းတော်တော်နဲ့မအိတ်ကြတာတဲ့အိတ်ချိန်နေပြီးတော့အာထုတ်ချိန်ညနေကြတာအဲ့ဒီလိုများများအာထုတ်တဲ့ပုဂ္ဂိုလ်တွေရဲ့တန်တာမှာနိဗ္ဗာန်အတိမုတ်တာနံအတ္တံကိစ္ဆန္တိအာတဝါလို့ဘုရားရှင်ဟောကြားထားတယ်နိဗ္ဗာန်ကိုအလိုရှိခြင်းနှလုံးသွင်းခြင်းရှိကြကုန်သောပုဂ္ဂိုလ်တို့အားအာတဝတရားလေးပါးတို့သည်ချုပ်ချင်းတို့ရောက်တယ် ဒီဝရဏတွေမရှိခြင်းအခိုက်လောဘမရှိသောအချင်းဖြစ်နေအောင်ကြိုးစားတယ်ဒီနှလုံးသားထဲမှာလိုချင်တဲ့ဆိုတာမရှိဘဲနဲ့တည်တယ်ဆိုတဲ့တည်ခြင်းတရားဆင်ခြင်ညာတရားပဲကိန်းနေအောင်ကြိုးစားတယ်နှလုံးသားထဲမှာဆင်ခြင်ညာပညာသာကိန်းနေတယ်လိုချင်တတ်မှတ်တယ်တဏှာရာကမရှိဘူးကာမေသံတာမရှိဘူးဒေါသထွက်တယ်ဆိုတဲ့ ပြဘာတာတရားမရှိဘူးမုန်းတယ်ညှိုးတယ်ဖြည့်စည်ခြင်းတယ်ဆိုတဲ့ပြဘာတာတရားမရှိဘူးပြန့်လွင့်တယ်ပူလောင်တယ်ဆိုတဲ့အဲ့ဒီလိုအညစ်အထေးလည်းမရှိဘူးနေဝရဏကင်းစင်ပြီတော့ပီတိပဲကင်းနေမှာအမူအရာတစ်ခုတိုင်းမှာအာကုသို့မပါဘူးညံ့ရှိတယ်ပြီးတော့အာကုသို့ကင်းစင်လို့ဖြစ်တဲ့ပီတိရှိတယ်အချိန်တိုင်းမှာ အကုသို့ကင်းစင်တာကိုတည်တဲ့အတွက်ကြောင့်ကာယပတ္တတိစိတ္တပတ္တတိကိုယ်ဤအေးချမ်းခြင်းစိတ်ဤအေးချမ်းခြင်းကိုလည်းခံစားနေရစိတ်ကလည်းချမ်းသာအပြင်လောကီကိစ္စတွေကြောင့်စိတ်တွေညစ်ညူးခန္ဓာကိုယ်တွေပင်ပန်းဆင်းရဲလို့မအိပ်နိုင်မစားနိုင်ဖြစ်နေတာမဟုတ်ဘူးအကုသို့ကင်းတဲ့အခိုက်ကလေးနေရတာကိုကျင့်တဲ့သောစိတ်အကုသို့မရှိတဲ့အတွက်ကြောင့်စိတ်ချမ်းသာနေမှုတမာရီနဲ့ ဒီခြင်းနေမှုဒီလိုကုသိုလ်တရားတွေကိုပွားရင်းနဲ့မအိပ်နိုင်ဖြစ်တာအိပ်ရမယ့်အချိန်တော့အိပ်တာပေါ့ဒါပေမဲ့မဟုတ်ချုပ်တာနဲ့ကောက်အိပ်လိုက်တဲ့ပုံစံမျိုးမဟုတ်ဘူးသူ့မှာအသက်ရှူနေသမျှတတိရှိနေသမျှမအိပ်မချင်းအကုသိုလ်မရှိစေရဘူးဆိုတော့အာတာပေကိလေသာတို့ကိုလောင်မြိုက်စေလောက်တော့ပြင်းပြတဲ့ဝိရိယတရားနဲ့နေထိုင်နေတာအကုသိုလ်ကင်းတာပေါ့ ဒီလိုသူကအချိန်တိုင်းမှာဒုက္ခကိုသိရုပ်ဖြစ်သွားပြီဆိုတာဒုက္ခဖြစ်တာကိုသိတာရုပ်ချုပ်သွားပြီဆိုတာဒုက္ခချုပ်တာကိုသိတာဒုက္ခတစ်ခုဖြစ်ချင်းပြက်ချင်းကိုမြင်လိုက်နံတရားကိုသိရင်လည်းဒုက္ခတစ်ခုဖြစ်ချင်းပြက်ချင်းကိုမြင်လိုက်နေဆိုဒုက္ခသစ္စာကိုသိပေးရင်သိပေးရင်နဲ့တနည်းကုန်တာကြွလည်းသိတယ်လှမ်းလည်းသိတယ်ချလည်းသိတယ်ဆိုတာ
ကျွားတဲ့အခိုက်မှာဖြစ်တော့ယုတ်နံဓမ္မသင်္ခါရဒုက္ခသစ္စာကိုသိတယ်။လမ်းတဲ့အခိုက်မှာဖြစ်တော့ယုတ်နဲ့နံသင်္ခါရတရားတို့ကိုဖြစ်တာဖြစ်တာလည်းသိတယ်။မမြဲတာလည်းသိတယ်။သိခြင်းတရားဒုက္ခသစ္စာကိုသိခြင်းနဲ့တွားတာ။ခြားတဲ့အမှုရာမှာလည်းယုတ်နဲ့နံသင်္ခါရတရားတို့ကိုသိတယ်ဆိုတာဒုက္ခသစ္စာကိုသိပြီးတော့တွားတာ။အမှုရာတိုင်းမှာသိရတာပြုလုပ်သွားတယ်။အသိစိတ်တမာဒိဋ္ဌိဉ
kuto agudo kandi pita tengkara di malau dog. Awisane shene alau di malau dog usoye. Peri dani si wenye ni peri dani ni siapa malau dog. Peri dani si wenye ma pita dog usoye. Wenye coto ada dua cang, nayau le ma pita dog. Nayau cobi solo si, nasi na na kau sah le ayara na rile cobi pita malau dog. Ayara na rile coye. Ayun timu pada le pisi amalu rau cobi. Pada cobi solo sih, kan zamu wedan le pisi amalu rau wedan cobi soye, ngah soye ne soye, ngah usalu soye do, temamu soalamu tena pisi amalu rau cobi. Tena masih usu maro, bukan soye tatoa soye ne soye do, jadi ubaran daya mampir do cobi. Ubaran cobi soye. Adi soalan mu ubah dan cang lebih lama. Tena dari Indonesia itu kudukan, agudukan ni malu do. Kamu apa wacau? Kamu apa wacau ye? Nampu apa beri dani mana ya rau? Beri dani cok, sahdi cok, sahdi cok bisa loh ye? Omu demu rile malah rau. So ye siar rile malah rau, mengowa rau, kosin ye mu sisin ye mu rile macam rau. Jenjau pembayaran sekolah terjah rile macam rau. Cuba pun, senyap jenis yang alang cuma yang dua hari, dah jom lalu. Biar biar le, wira si le, pukul le, mah ada waktu yang lepas, kongkan nanti, lupa yang hujan le ada. Nih bantu silu atau sesi jauh kongdi pihwe, turukang abang rodi. Kau ye, ada siu time mah. Tadi tanpa senyap pun pihwe jauh kongyue, ni walaupun kendo, ada siu jenis pihwe jauh kongka. Ini atau dia wira jauh, ada waktu yang lepas aku. เอกวานในจ้ากงยุ้ยอาตัวเก่งกว่าในปันตุยมเอาผิวในตัวดูรอกองดูรอมยามยาพี่ในจ้าว่าสิ